အားလုံးမင်္ဂလာပါ UK Match TV ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည်သားတွေအားလုံးမင်္ဂလာပါဒါလက်ရှိ Premier League မှာတောက်လျှောက်ရုန်းကန်နေရပြီးပြိုင်ပွဲဆုံးမှာအခု Champion League ပဲကျန်တော့တဲ့ Tottenham Hotspur အသင်းပေါ့လေ Spurs ကနောက်ဆုံး away win 4ပွဲဆက်မှာဒါဘယ်လိုပြောမလဲ AC Milan ကိုရှုံးနေ Leicester ကိုရှုံးနေပြီးတော့မှ Sheffield United ကိုရှုံးနေ Wolverhampton ကိုရှုံးနေနောက်ဆုံး4ပွဲဆက်တိုက်ရှုံးလို့ FA ကလည်းထွက်ရတယ်အာတဖက်တစ်ချိန်တည်းမှာပဲ EFA ကလည်းထွက်တယ် EFL ကလည်းထွက်တယ် Premier League မှာလည်းနှစ်ပွဲဆက်အဝေးကွင်းရှုံးသလို Champions League မှာလည်းပထမအကြိမ်ရှုံးထားတယ်ဆိုတော့ Tottenham ကဒီရာသီမှာတကယ်ကိုအခြေအနေတော်တော်လေးဆိုးနေတယ်ပိုဆိုးတာကတန်း60ပြီးထားရတဲ့ Richarlison ကအခုအချိန်ထိ Premier League တကူမှမသွင်းနိုင်တဲ့အချိန်မှာ Antonio Conte မှာ pressure ဖြစ်နေတယ် Spurs ကလက်ထောက်နီးပြ Sterling နဲ့လက်တွဲနေပေမဲ့လက်ရှိမှာ Antonio Conte ကရာသီကုန်မှာစာချုပ်တတန်းကုန်ပြီဆိုတော့သူရဲ့စာချုပ်တတန်းကုံဆုံးချိန်မှာကလပ်တင်းကသူနဲ့လမ်းခွဲမလားတတန်းတုံးမလားမသေးကြဘူးသူကိုယ်တိုင်အခုခွဲစိတ်ကူတာမှုကြောင့်အီတလီမှာပဲဆက်ရှိနေတဲ့အချိန်အန်တိုနီယိုကွန်တီရဲ့လက်ရှိအနေထားကအခုကျွန်တော်တက်နေတဲ့ report ပို့ပေါ့လေအဲ့ဒါကဘာလဲဆိုတော့ Daily Mail မှာဖော်ပြချက်အရ Tottenham Hotspur ဟာအန်တိုနီယိုကွန်တီကိုစာချုပ်တတန်းတုံးဖို့အစီအစဉ်မရှိတော့ဘူးလို့ဆိုလိုက်တယ်ဆိုတော့သူကိုစခေါ်တဲ့အချိန်က18လစာချုပ်ဆိုတော့ကျွန်တော် interesting ဖြစ်တာက Tottenham Hotspur ရဲ့ပလန်ပေါ့လေမော်ရီစီယိုပိုချက်တီနိုကိုသူတို့ကာလရှိ9နှစ်စာချုပ်ချုပ်လိုက်တယ်9နှစ်စာချုပ်က2024မှာစာချုပ်တက်တန်း2023မှာစာချုပ်တက်တန်းကုန်ပဲအဲ့ဒါနဲ့မော်ရီစီယိုပိုချက်တီနိုထောက်ခံလိုက်ရတယ်ထောက်ခံပြီးတဲ့အချိန်တိတ်မကြဘူးသူတို့ဒါ Tottenham Hotspur ကထပ်ပြီးတော့အပြောင်းလဲထပ်လုပ်တယ်အဲ့ဒါကဂျူဆီမွန်နျူကိုထပ်ပြီးခန့်တယ်အဲ့ဒါဂျူဆီမွန်နျူကိုခန့်တော့ကလည်း2023အထိပဲဒါစာချုပ်ထပ်ချုပ်တယ်ဂျိုဆေမော်ရီညိုတရားသည်ပြီးပြီးဒုတိယရာသီပြီးတဲ့အချိန်မှာသူလည်းထပ်ထုတ်ခံရတဲ့အချိန်မှာဒါဒီရာသီကုန်တိရိုင်မေဆန်ကင်ပြီးတော့မှရာသီအစမှာနူနိုအက်စပီရိုဆန်တိုကိုခန့်တယ်သူကိုလည်းနှစ်နှစ်စာချုပ်ပဲချုပ်ပြီးတော့2023ဒီထပ်ခန့်တယ်အဲ့လိုမျိုးနေရာနေအခုနူနိုအက်စပီရိုဆန်တိုလည်းရာသီအစမှာပဲရုန်းကန်နေရတဲ့ပြီးခဲ့တဲ့ရာသီအစပိုင်းမှာလည်းသူကိုထုတ်ပြီးတော့အန်တိုနီယိုကွန်တီကိုခန့်တယ်18လမှာခန့်ဆိုအဲ့ဒါလည်း2023ပြောချင်တာကပိုချက်တီနိုထုတ်သွားပြီးတဲ့အချိန်ကနေပိုချက်တီနိုရဲ့ဂျိုဆေမော်ရီညိုရဲ့ရိုင်ယန်မေဆီကတော့ထားပါတော့ဒီတစ်ဖက်ကနူနိုအက်စပီတိုဆန်တိုရဲ့အန်တိုနီယိုကွန်ရဲ့၄ယောက်စလုံးက2023မကျော်ဘူးကွန်ထရက်ဒီအားလုံးကဆိုတော့စပါးသင်းက2023မှာအန်တိုနီယိုကွန်တီတက်တန်းကုန်မယ်လက်ရှိအနေထားအရကွန်တီလက်ထက်မှာဆူပလာရနိုင်တဲ့အခြေအနေအားလုံးဆုံးသက်သွားတယ်Champions League ကလည်းဒီချိန်မှာချက်ပူဆွဲကြအောင်မရှိဘူးသူတို့နောက်ဆင့်တက်ခဲ့ရင်တော့ Champions League Champion ဖြစ်ဖို့မဖြစ်နိုင်ဘူးဆိုတော့ Antonio Conte ရဲ့အလားအလာကပြီးသလောက်ဖြစ်တဲ့အချိန်မှာ club ဘက်ကຫນွေရာသီမှာအပြောင်းလဲလုပ်တော့ပြီဆိုတော့ Antonio Conte ကလည်းအစောကြီးတည်းကသူ့ကိုစိတ်ကြိုက်ကစားမတွေဝယ်ခွင့်မပေးရင်အတုံးစီမထုတ်ပေးရင်သူကလည်းလက်မမထိုးဘူး Spurs ကလည်း Antonio Conte လက်မထိုးပြီးမှသူတို့စိတ်ကြိုက်အတုံးစီထုတ်ပေးမယ်အဲ့နှစ်ဖက်ကဒါတင်းနေပြီကိုကြည်ဒီသဘောတူညီမရဘူးဒါပေမဲ့ဆောင်းရသည်မှာဖက်ထရိုဘိုလူတယောက်ကိုတော့သူတို့ခေါ်ပေးထားပေမဲ့အန်တိုနီယိုကွန်တီလူချင်နေတဲ့နောက်ခံလူစန်တာဘက်ပိုဇီရှင်နဲ့ဝင်းဂယ်စီနောက်သူတို့လူချင်တဲ့ကွင်းလေကစားမတွေကိုစပါးဆယ်မခေါ်ပေးထားဘူးဆိုတော့သူတို့နှစ်ဖက်သဘောတူညီမှုမရတဲ့အချိန်မှာထော်တန်ကအန်တိုနီယိုကွန်တီကိုဆက်ပြီးလက်မတွဲဖို့ဆုံးဖြတ်လိုက်တဲ့လို့ဒေးလီမေးမှာပေါ်ပြလာတယ်အဓိကကတော့စပါးတင်းကအန်တိုနီယိုကွန်တီကိုတစ်နှစ်ကို12တန်းလောက်နဲ့ဒါ18လစာချုပ်တဲ့သူ15တန်း16တန်းကျော်ပေးရတယ်လက်ရှိကွန်တီကပရီးမီးယားလိမှာလစာတတိယအများဆုံးပေါ့လေဂျူစီဒီတစ်ဖက်ကဖက်ဂွာဒီယိုလာနဲ့ယာဂန်ကလော့ပ်ပြီးတတိယအများဆုံးဆိုတော့အန်တိုနီယိုကွန်တီကအခုလက်ရှိမှာထော့တနာဟော့စပါနဲ့လက်ဆက်လက်တွဲဖို့မရှိတော့သလိုစပါတင်းကနီးပြတ်တစ်ပြောင်းတော့ဒီနေရာမှာသူတို့နီးပြတ်တစ်ပြစ်ခန့်အပ်ဖို့ပြင်ဆင်ထားသူကမော်ရီစီယိုပိုချက်တီနိုပါထော့တနာနီးပြတ်ကိုစိတ်ဝင်စားတယ်အစောပိုင်းတုန်းကတော့ဒီ Chelsea နီးပြတ်ဟောင်း Thomas Tuchel ဟာ Tottenham Hotspur နီးပြတ်ရာထူးနဲ့တင်းထွက်ပေမဲ့ Tuchel ကညင်းထားတယ်အန် Tuchel ကထိတ်တန့်နီးပြတ်ရာထူးကိုစိတ်ဝင်စားတယ် Mauricio Pochettino ကို Tottenham Hotspur ကစိတ်ဝင်စားတယ်ပြန်ပြီးနီးပြတ်ခန့်ရင်တော့တစ်ဖက်မှာ Chelsea ကဆက်သွယ်ခဲ့တဲ့တိုင်အောင်သူကညင်းဆန်ထားတာကိုကြည်ချင်းအပြင်စပါအသင်းနဲ့ပြန်လက်တွဲနိုင်တယ်ဆိုတော့ Antonio Conte အထက် Pochettino အဝင်ဖြစ်လာနိုင်တယ်ဒါပေမဲ့လက်ရှိမှာတော့ Spurs အသင်းက Champions League Crucial AC Milan နဲ့ပွဲအရင်ကပြီးတာနဲ့ Conte ရဲ့အနာဂတ်ကလည်းနှွေးရသေးမှာဒီကြပါအဆုံးသက်ပြီးတော့ကျွန်တော်ထင်တော့ probably Inter Milan က Simone Inzaghi ကိုထုတ်ဖို့ပြင်ဆင်နေတော့ maybe Antonio Conte လည်းပြန်သွားကောင်းသွားနိုင်တယ်ဒီကြတာတော့ Spurs အသင်းက Pochettino ကိုပြန်ပြီးခေါ်ဖို့ပြင်ဆင်နေပြီးတော့ Antonio Conte နဲ့လမ်းခွဲတော့မှာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်အရေးတော်ပုံအောင်ရမည်